ကျွန်တော်ယခုပြောချင်တာတော့ bronchial asthma လို့ခေါ်တဲ့ရင်ကျက်ပန်းတာအကြောင်းဖြစ်ပါတယ် bronchial asthma ကို asthma ရောဂါအလုံးတည်ပြီးတဲ့အချိန်ပဲ recurring episodes of shortness of breath tightness of chest တွေရရနေတာပေါ့အဲ့တော့ဆင်တူယောဂါတွေလည်းအများကြီးရှိတယ်အဲတချို့ဥပမာ COPD နဲ့လွဲတတ်တယ်တချို့ other causes of wheezing ပေါ့အဲ့ဒါတွေလည်းလွဲမှတ်တတ်တယ်ဘာပဲဖြစ်ဖြစ် asthma ဆိုတဲ့ diagnosis ကိုရပြီးပြီဆိုရင်ကျွန်တော်ဆရာဝန်အများကြီးကတော့ asthma ကို diagnosis လုပ်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော် treatment တွေပေးကြတာပေါ့ပေးတဲ့နေရာမှာအများစုကနောက်ပိုင်းမှာတော့ inhaler therapy ခေါ်တဲ့ရှူဆေးတွေကိုကျွန်တော်တို့သုံးလာကြပါတယ်သုံးတဲ့အခါမှာနှစ်ခုရှိပါတယ် inhaler ဆေးမှာကျွန်တော်နှစ်မျိုးခွဲလို့ရပါတယ်ပထမတစ်ခုကတော့ preventer လို့ခေါ်တဲ့ controller ဖြစ်ပါတယ်ယောဂါကို prevent လုပ်ပေးတယ်တနည်းပြောရဆိုရင် control ထိန်းချုပ်ပေးတယ်ဆိုတာနောက်တစ်ခုကတော့ reliever လို့ခေါ်တဲ့ဥစားတွေပေါ့ချက်ချင်းတက်တာစီတဲ့ဆေးပါဒီနေရာမှာ preventer သို့မဟုတ် controller ဆိုတဲ့ဆေးကတော့ steroid ပါလို့ရှူဆေးတွေဖြစ်ပါတယ်နောက် reliever လို့ခေါ်တဲ့ဆေးတွေကတော့ bronchodilator တွေဖြစ်ပါတယ်ဥပမာ salbutamol inhaler လို့ဥစားတွေဖြစ်ပါတယ် salbutamol လို့ဆေးတွေကိုတော့ချက်ချင်းတက်တာစီတဲ့အတွက်ကြောင့်မလို့လူနာတွေကလည်းကြိုက်တယ်ဆရာဝန်တွေကလည်းညွန်ပေးလို့ရှိပါတယ်ဒါပေမဲ့သူတို့ဟာယောဂါကို control မလုပ်နိုင်ပါဘူး prevent လည်းမလုပ်နိုင်ပါဘူးအဲ့တော့လူနာအတွက်ကပြန်ပြန်ပြီးတော့ဖြစ်ဖြစ်နေတတ်တယ်ဒါကြောင့်မလို့ကျွန်တော်တို့က asthma ကိုထိန်းချုပ်ခြင်းပြီဆိုလို့ရှိရင် controller or preventer ကိုထည့်ကိုထည့်ရမှာဖြစ်ပါတယ်ဒီနေရာမှာ steroid ကိုကျွန်တော်တို့စာတင်လာခဲ့တဲ့အချိန်မှာအကြောက်ကြီးကြောက်ခဲ့ကြတဲ့စိတ်ကပါနေပါတယ် steroid တွေသုံးလို့ရှိရင် systemic effect တွေရှိမယ် local effect တွေလည်းရှိမယ်ဆိုပြီးတော့ကျွန်တော်တို့စိုးရင်ကြောင်းကြရရှိပြီးတော့ steroid inhaler တွေကိုသုံးဖို့အတွက်ဝန်လေးနေတတ်ပါတယ်အဲ့ဒါလေးကိုကျွန်တော်နည်းငယ်ပြောချင်ပါတယ်ကျွန်တော်တို့ဒီasthma မှာသုံးတဲ့ steroid inhaler တွေဟာ dosage ကအရင်နေပါတယ်။ဒါကြောင့်မလို့သတ်မှတ်ထားတဲ့အညွန်တိုင်းပြီးမယ်ဆိုရင်ကျွန်တော်ပုံမှန်ပြီးမှာတွင်းထားတဲ့ steroid inhaler တွေရဲ့ dosage ဟာ systemic effect ကိုရလောက်တဲ့ပမာဏမရှိပါဘူး။ဒါကြောင့်မလို့ရဲဝံသုံးပါ။အဲ့ဒီလိုမှမသုံးခဲ့ရင်တော့ကိုယ့်ရဲ့ asthma လူနာဟာ control ရဖို့မရှိပါဘူး။တကယ်လို့သူတို့ဟာ systemic steroid oral steroid ကိုသုံးရမယ်ဆိုရင် side effect တွေပိုပြီးတော့မြောင်းမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ steroid inhaler သုံးဖို့ဝန်မလေးစေချင်ပါဘူး။နောက်တစ်ခုကတော့ steroid inhaler နဲ့ bronchodilator inhaler နှစ်ခုပေါင်းထားတဲ့ combination တွေရှိပါတယ်။အဲ့ဒါတွေဟာလည်းတကယ်တမ်းဆိုရင်ယောဂါကိုထိန်းချုပ်တဲ့နေရာမှာကောင်းတယ်လို့ချက်ချင်းငင်းလဲတက်တာစီတဲ့စီဖြစ်ပါတယ်။ဒီလို combination ကိုသုံးခြင်းအဖြစ်နဲ့လူနာတွေအနေနဲ့သူတို့ကရွေးချယ်ပြီးတော့ bronchodilator တွေပဲသုံးမဲ့အစား steroid ပါပါသွားတဲ့အတွက်ယောဂရင်နာကိုလည်းကာကွယ်ပေးနိုင်ပါတယ်။ဆိုတော့ကျွန်တော်အနေနဲ့ဒီကုန်းညပြောချင်တာက steroid inhaler တွေကိုရဲဝံသုံးစီချင်ပါတယ်။ combination inhaler တွေကိုသုံးမယ်ဆိုလို့ရှိရင်လည်းလူနာတွေအတွက်ပိုပြီးတော့တောင်မှအကျိုးရှိနိုင်ပါတယ်လို့ပြောရင်းနဲ့ဒီကုန်းချုပ်ပါတယ်။ Cfarm Caring for Wellbeing